ဒီမင်းကလေးပြုတ်လားမဟုတ်လားဆိုတာဒီမင်းကြည့်ရုံနဲ့တည်ရဲ့တဲ့။တမီးတို့ဟိုးငငယ်လေးရပါဒီရေပုံကြီးရွာဆိုပြီးခေါင်းစပြီးခဲ့ရတယ်လို့အရင်ဖိုးပွားရေးလက်ထက်ကတည်းကမော်တယ်ဒီစေဝိုင်းဒီသပင်းဆိုတာအမျက်ထပေးခဲ့ရပါတော့။အားရနေပြီးတော့တဆင်ပေါ်တော့ဒီညီမလေးကိုပေါ်တော့ဒီနောက်ောက်စားပြီးဆိုလို့ရှိရင်တမီးကအခုဆိုလို့ရှိရင်ပေါ်တော့ဟို session နဲ့18နဲ့ရွေးရောက်ပြီဆိုရောက်ပြီဖြစ်လို့အပြိုဖြစ်ပါပြီ။အဲ့တော့တမီးကိုလည်းပို့လို့ပန်းလို့ရပါပြီ။ပေါင်း200ကျော်ခဲ့ရနေပြီတော့တမီးရွာလည်းဒီပုံစံလေးတိုင်းပဲဆက်ပြီးထိမ့်သိမ်းခဲ့တဲ့အတွက်နောက်လာမယ့်နှစ်ပေါင်းများစွာလည်းဒီစည်ပိုင်းထုံးဖွဲ့မှုလေးကိုထိမ့်သိမ်းနိုင်မလို့တမီးရွာကငြိမ်းချပါတယ်ရှင်ဟုတ်